အဲ့ဒီမှာပေတရုရဲ့အသက်တာမှာအလုတ်တော့ရှုံနေတယ်ဒါပေမဲ့အဲ့ဒါဘုရားသခင်လုပ်စေခြင်းနဲ့အလုံးမဟုတ်ဘုရားသခင်သူ့ကိုဖြစ်စေခြင်းနဲ့အရာကလူကိုမြားတဲ့တငါဖြစ်တယ်သူ့ကိုငားမြားတဲ့သူကနေပြီးတော့လူမြားတဲ့သူဖြစ်စေခြင်းနဲ့အသူ့ကိုဘုရားထားတဲ့ purpose ရည်ရွယ်ချက်တွေကိုရောက်လာဖို့ရန်အတွက်ဘုရားသခင်လာပြီးတော့သူ့ကိုခေါ်တယ်အဲ့တော့အရင်ဦးဆုံးတင်ရွေးရမှာလှုပ်ချင်တာမဟုတ်အရင်ဦးဆုံးတင်ရွေးရမှာလှုပ်တင်တာကိုတင်ရွေးရမယ်။သင်တို့ဖျားကြင်သူ့ရဲ့အမှုတော်တွေမှာသွားဖို့တင်ခေါ်ရလှုပ်တင်တာကိုတင်လှုပ်ပါ။လှုပ်ချင်တာဝယ်မစင်စားနဲ့။ဟိုလူငါ့ကိုလှုပ်စေချင်တာဝယ်မစင်စားနဲ့။ဖျားကြင်သူ့ကိုလှုပ်စေချင်တာကိုစင်စားပါ။အဲ့ဒီနောက်မှာမှသင်လှုပ်ချင်တဲ့အရာဖျားကြင်အဲ့နှလုံးသားကိုတင်ပေးလာလိမ့်မယ်။အဲ့ဖျားအလိုတော်မရှိတဲ့အရာတွေမှာကျမတို့ကအချိန်ကုန်နေတယ်ဆိုရယ်။မဖြစ်လာလဲဆိုတော့ပေတရုလိုပဲ။ကိုလုတ်တဲ့အရာမှာအောင်မြင်မှုမရလာတော့ဖះအလိုလိုရှိတဲ့နေရာမှာသင်လုတ်နေပြီဆိုရင်သင်လုတ်တဲ့အရာတွေမှာထိုးဖောက်မှုတွေရလာဖះကနေတင့်ကိုရည်ရွယ်ချက်နဲ့ဖန်ဆင်းတယ်ဒါပေမဲ့အဲ့ဒီရည်ရွယ်ချက်ကအဆုံးမဟုတ်သေးဘူးသင်မမဖះတာရည်ရွယ်ချက်ကအဆုံးမဟုတ်သေးဘူးတာရွေးကြီးမားတဲ့ရည်ရွယ်ချက်ပြည့်စုံဖို့ရန်အတွက်သင်ကိုဖះကအဲ့ဒါလိုရည်ရွယ်ထားတာဖြစ်တယ်ဆိုပါဆို battery ကိုနော်ပြုတ်လို့တဲ့သူကရည်ရွယ်ချက်ရှိရယ်ဒါပေမဲ့သူ့ကိုထားတဲ့ရည်ရွယ်ချက်ကအားအင်ရှိဖို့ရန်အတွက်ပဲမဟုတ်သူ့ထားတဲ့ရည်ရွယ်ချက်ကဘာလဲဆိုမိုင်မောင်းများစွာကိုပြေးဖို့ရန်အတွက်မိုင်မောင်းများစွာကိုမောင်းဖို့ရန်အတွက်သာ၍ကြီးတဲ့ရည်ရွယ်ချက်ရှိရယ်ကျမတို့အားလုံးဘုရားသခင်ကကျမတို့ link လုပ်စေချင်တဲ့ community ရှိဖို့ရှိရယ်အသင်းတော်ဟာဒီနေရာဖြစ်တယ်ကျမတို့ဒီအသင်းတော်ဆိုတာဘာလဲပူးပေါင်းပြီးတော့ကျမတို့ဘဝထက်တာ၍ကြီးမားတဲ့ယူပါယုံတစ်ခုပြည့်စုံဖို့ရန်အတွက်ကျမတို့လုပ်မယ်။အဲ့မတခါလေးမှသင်အံ့ဩတယ်။ငါဘာကြောင့်မလို့သူတို့နဲ့ပေါင်းလိုက်တဲ့အခါမှာငါဘဝငါထင်တာတပိုလုံးနိုင်နေတာလေ။တကယ်တော့သင်ထင်တာတပိုလုံးနေတာ။သင်တယောက်တည်းလို့လို့မဟုတ်အားလုံးပေါင်းပြီးလုပ်လိုက်တဲ့အခါမှာတာ၍ကြီးမားတဲ့ရည်ရွယ်ချက်ပြည့်စုံဖို့ရန်အတွက်ဖြစ်လာ။အဲ့လိုမျိုးဖရာသခင်ကမရရအောင်တဲ့ငိုပုံသွင်းမှဖြစ်တဲ့အတွက်ကြောင့်သင်ကပုံသွင်းကောင်းကောင်းခံရင်မြင်မြင်ရွေချက်ထဲကိုရောက်လာလိမ့်မယ်ပုံသွင်းကောင်းကောင်းမခံရင်ရွေချက်ထဲမှာသင်ကကြာလိမ့်မယ်မိုးရှေဖယားကင်ကသူ့ကိုလူမျိုးကိုဥဆောင်တဲ့ခေါင်းဆောင်ဖြစ်အကျင့်စီထားတယ်မမွေးခင်ကလေးအကျင့်စီထားတယ်ဒါပေမဲ့သူကြီးလာတဲ့ခါမာရွေးနဲ့လမ်းကိုလိုက်သွားတယ်လူတက်မိသူတော်သားနဲ့သူနော်လူတက်မိထွက်ပြေးရတယ်နှစ်40တော်ရဲမှာဒါမှမိတ်ဆွေသိလားဘုရားသခင်ကလေမိုးရှင်နေရာမှာနောက်တယောက်အစားမထိုးမိုးရှင်ကိုပဲဘုရားသခင်ပြန်ခေါ်တယ်ဘုရားသခင်အကျဉ်စီကသူ့ပေါ်မှာမပြောင်းသွားဘူးဒီနေ့ကျွန်မပြောမယ်သင်ဘလို့အမားတွေလောက်ခဲ့မိလဲသင်ဘလို့အားနေမိလဲဖေသင်ဘလို့မျိုးတွင်းနေတဲ့ကြာသွားလဲဘုရားသခင်မထားတဲ့ agency ပြောင်းမှာမဟုတ်ဘူး hallelujah ဘုရားရဲ့ agency တော့သင်ပေါ်မှာဆက်လက်ပြီးတော့တည်မြဲနေအောင်ပါပဲဒါမဲ့သင်အရေးကြီးတာကအဲ့ဒီ agency တို့တွေမြန်မြန်ပြန်လာဖို့လို့လို့ doesn't the majam အမေကျွန်မပြောရင်ဘုရားကသူ့ agency တည်ဖို့ရန်အတွက်သင်ပြုပြင်မှာဖြစ်တယ်သင်ပြုပြင်တာခံနဲ့မြန်နေဆိုရင်အဲ့ဒီ agency ကိုသင်သက်တာမြန်မြန်ပြည့်စုံလာလေ hallelujahပေါ်လူတစ်ချိန်လုံးကတော့ရှောလူအဲ့ဒီရှောလူကလေလူတွေကိုလိုက်သက်တယ်သူဖယားနာမတော့အရင်စိတ်အားကြီးရယ်ခရစ်ယာန်တွေမကြိုက်ဘူးယေရှုကိုမကြိုက်တဲ့အတွက်သူကယေရှုမကြိုက်ဘာကြောင့်လဲဆိုတော့ယေရှုကမားတယ်လို့သူကမြင်တယ်ဒါကြောင့်မို့သူကခရစ်ယာန်တွေကိုလိုက်ပြီးတော့သက်တယ်ထောင်ချတယ်တထေဖန်သက်တဲ့အမှုမှာသူကဦးစီးပေးတာဖြစ်တယ်ဒါပေမဲ့ဖယားကသူ့ပေါ်မှာထားတဲ့အဂျင်စီရှိရယ်ဖျားထားတဲ့အကျင့်စီရပါလေတပါးအမျိုးသားတွေခရစ်တော်တည်လာဖို့ရန်အတွက်သူကတော့မဖြစ်ချင်သူကတော့အဲ့လိုမျိုးလူဖြစ်ဖို့ဆိုတော့သူ့ရဲ့စိတ်ကူးစိတ်သန်းနဲ့အဝေးကြီးပဲသူကခရစ်တော်ရဲ့လူတွေညှင်းဆဲတဲ့လူဖျားခင်ဖြစ်စေချင်တာတပါးအမျိုးသားတွေခရစ်တော်အကြောင်းသက်သေခံတဲ့လူ opposite direction လုံးဝပြောင်းမြန် direction ကြီးဒါပေမဲ့ဖျားခင်သူ့သူအမားတွေထဲမှာသူအိနေမှာဘာလို့နေလဲဆိုဓမ္မသက်မြို့ကိုသွားတယ်လမ်းမှာလေဘာလို့ဖို့သွားရလဲဆိုခရစ်ယာန်တွေကိုညှင်းဆဲဖို့ရန်အတွက်စားသွားပို့တာတဘောမယူရဲ့ဆံမိဆက်လုံနေတာ
ဗမဲအဲ့ဒီမှာတခါရဲကောင်းရင်နေအလင်းကျပြီးတော့ယေရှုကသူ့လာတွေ့တယ်။ငါရဲ့လူတွေမငင်းစေမယ့်ဒီနေ့ဖျားခင်သူ့အဲ့နေရာမှာပြောင်းလဲပေးတယ်။ဟာလေလုယာ။သူ့ဖျားထားတဲ့အေဂျင်စီတော်အတိုင်းပဲသူခရစ်တော်ရဲ့ဧဝံဂေလိကိုတပါးမျိုးသားတွေဝင်ငါတဲ့သူဖြစ်လာတယ်။ဒီထဲမှာရှိရလို့အချို့လူတွေဒီနေ့ဆက်ပြီးတော့ encounter တွေရလိမ့်မယ်။ဖျားခင်သူ့လာတွေ့လိမ့်မယ်။ဖျားခင်တင်ပေါ်မှာထားတဲ့ရည်ရွယ်ချက်ကိုသင်ပြန်ပြီးတော့မြင်မို့ရန်အတွက်ဖျားခင်တင်ကိုလာတွေ့လိမ့်မယ်။